Kaya Minglava, Twinkle YouTube channel and Facebook page and choose over it. John, I'm 2 minutes over it. Okay, well, John didn't know begin a town. Today, I joined Yotare, Rotary Table, a Tongue Gonzan Lebe, Chibai. Okay, well, Jim, I joined Yamidoma, Rotary Table, a Tongue Gonzalego, Nico Mario Yamido, sharing looking at Chibare. Rotary Table, Sora, Blue Bozan Yule, Rotary Table, which are below Vinia, Numa, a Tongue John in John. Yeah, be my Chibare. TV was same as a solution of something cheap with your Jimarica. Okay, Bob, we do live a Sunday match on your YouTube channel and Facebook page. Like, subscribe, follow me below the solution. A cool look be about it. Down so Jimari. Okay, I'll associate your video. Sign. Okay, welcome to community area or Rotary Table Valley Association. သူ့ရဲ့တန်ဖိုးတွေပါတယ်ဒီမှာသူ့ရဲ့တန်ဖိုးကကျတော့ကျွန်တော်ဆက်ဝိုင်းချမ်းတန်ဖိုးဖြစ်ပါတယ်ကျွန်တော်ဆက်ဝိုင်းချမ်းလို့ပြောတဲ့အခါမှာကျွန်တော်တို့ငယ်လေးကလေးကနေကျောင်းမှာသင်ခဲ့မှုတဲ့အရာပဲဖြစ်ပါတယ်ကျွန်တော်ကျောင်းမှာသင်ခဲ့မှုတဲ့ဆက်ဝိုင်းချမ်းတစ်ခုရဲ့တန်ဖိုးကဆိုလို့ရှိရင်360ဒီဂရီရှိတယ်လို့ကျွန်တော်တို့ဒါသင်ခဲ့မှုတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေ့မှာလည်း360ဒီဂရီကိုမှတ်ထားပြီးတော့မှကျွန်တော်တို့ဒီဟာလေးကိုအသုံးပြုရမှာပဲဖြစ်ပါတယ်နောက်ဒီမှာလည်းသူရေးထားတာပါတယ်ဒီမှာသူ့ရဲ့ဒါဆက်ဝန်းကျဲတန်ဖိုး360ဒီဂရီဆိုတာဒီမှာလည်းသူကရေးထားတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဟာလေးကိုကျွန်တော်တို့ဘယ်လိုအသုံးပြုတယ်လဲဆိုတာလေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်အောင်ဟုတ်ကဲ့ပါခင်ဗျာအခုဒီမှာဒါကတော့ကျွန်တော်အမြဲတမ်းသုံးနေတဲ့ဒါ milli machine ဖြစ်ပါတယ်ကျွန်တော်ဒီနေ့မှာ Rotary Table လေးကို milli machine နဲ့တွဲဖက်ပြီးတော့မှဘယ်လိုအသုံးပြုတယ်လဲဆိုတဲ့ဟာလေးကိုကျွန်တော်ဒီနေ့မျှဝေပေးမယ်နော်ဒါတော့ကျွန်တော်အသုံးပြုတဲ့table ပဲဖြစ်ပါတယ်ဒီကောင်ကိုဆိုလို့ရှိရင်ကျွန်တော်ကတော့ဒါ keyway ခုတ်တဲ့နေရာမှာလဲသုံးတယ်ပေါ့နော် keyway ခုတ်တဲ့အခါမှာလဲကျွန်တော်180ဒီဂရီရှင်းနောက်ပုံတခါတလေကြောက်ရှင်ကျွန်တော်နှစ်ခါပေါ့နော်ရှင်းတစ်ခုနောက်တစ်ခုလုပ်တဲ့အခါတွေမှာ3လေး3ထားရှိတယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော် keyway ခုတ်တဲ့အခါမှာလဲဒီကောင်ကိုသုံးတယ်ကျွန်တော်ဒီနေ့မှာကျတော့ကျွန်တော်millimeter နဲ့ဒီလုပ်ပြမှာဖြစ်ပါတယ်ဒီမှာသူနဲ့ဆက်ဆက်ပြီးတော့မှအသုံးပြုရမယ့်ပစ္စည်းတွေပေါ့နော်ဒီဟာတွေကျတော့ကျွန်တော်တို့ဒီ table လေးကိုမလှုပ်အောင်မခါအောင်မယမ်းအောင်ကျွန်တော်တို့ထိန်းပေးတဲ့ပစ္စည်းကိရိယာလေးတွေပဲဖြစ်ပါတယ်။ Okay အဲ့ဆိုရှင်ကျွန်တော်အဲ့ဒါလေးတွေကိုစပြီးတော့မှအသုံးပြုရအောင်ဒီဟာလေးတွေကဒါသူ့ရဲ့အထိန်းတွေပေါ့နော်ဒီကောင်လေးနဲ့ကျွန်တော်တို့စကူနဲ့ဒီခုံကိုမလှုပ်အောင်ကျွန်တော်ထိန်းပေးရမှာဖြစ်ပါတယ်မဟုတ်လို့ရှိရင်ကျွန်တော်တို့အပေါက်တွေဖောက်တဲ့အခါတွေမှာပြီးလို့ရှိရင်ဒါမှမဟုတ်လို့ရှိရင်ဒီမျက်နှာပြင်တွေကိုလှုပ်တဲ့အခါတွေမှာပေါ့နော်ဒီ table လေးနဲ့လှုပ်တဲ့အခါတွေမှာရမ်းတာတွေခါတာတွေဖြစ်တတ်ပါတယ်အဲ့ဒါကြောင့်မလို့အဲ့လိုမျိုးမဖြစ်ရအောင်ပေါ့နော်ဒါကျွန်တော်တို့ကထိန်းပေးတဲ့ပုံစံမျိုးဖြစ်ပါတယ်ဒီပါတော့ကျွန်တော်စကူတွေကိုလည်းတိတိကျကျလေးကျွန်တော်တို့ဒါကြက်ပြရမှာဖြစ်ပါတယ်ဘယ်တစ်ခုညာတစ်ခုပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်တော့ဒါကျွန်တော်တို့ဒီ table လေးကိုတော့ဒါကျွန်တော်တို့ထိန်းပြီးပါပြီပေါ့နော်ဒီမှာ number လေးတွေပါရနော်ဒီကောင်လေးတွေကိုပဲကြည့်ပြီးတော့မှကျွန်တော်တို့အလုပ်လုပ်ရမှာပဲဖြစ်ပါတယ်အတိကတော့ကျွန်တော်ဒီမှာ3မြပေါ့နော်ဒီကနေ3မြတဲ့တဲ့ကိုချိန်ရမှာဖြစ်ပါတယ်ပေါ့နော်ဒီမှာဟိုဘက်ဒီဘက်3မြနှလုံးပါတယ်အဲ့ဒီနှစ်ခုကိုတဲ့တဲ့ကျွန်တော်တို့ချိန်ပေးရမှာဖြစ်ပါတယ်ဒီဟာလေးကညီဖို့လိုပါတယ်ဒီကလှဲ့တာညီမှသာလျှင်ကျွန်တော်တို့ကတကယ်အလုပ်လုပ်တဲ့အခါမှာကျွန်တော်တို့ဒီဘက်ကဟာကညီမညီဆိုတာကိုကြည့်လို့ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီတစ်ပတ်ရဲ့တန်ဖိုးဆောဆောပြောသလို360เนาะဒီမှာဒီကနေစပြီးတော့မှာပေါ့နော်တစ်ပတ်ဆိုရှင်ဆောဆောကျွန်တော်ပြော7 channel တန်ဖိုး360ဒီဂရီရှိရဆိုတာကိုမှတ်ထားပေးပါအဲ့ဒါကိုကျွန်တော်ဒီနေ့မှာဒီ millimeter နဲ့အလုပ်လုပ်တဲ့ပုံစံကိုကျွန်တော်
ပြောပြပေးမှာဖြစ်ပါတယ်ဟုတ်ပြီအားဆိုရှင်ကျွန်တော်ဒီကောင်ကိုအလုပ်လုပ်မယ်ဆိုရှင်သူနဲ့ဆက်ဆက်ပြီးအသုံးပြုရမှာဒါကျွန်တော်ဒီမှာ shop တခုကိုကျွန်တော်အသုံးပြုမှာဖြစ်ပါတယ်ဒီ shop ကဆိုရှင်3 jaw ပါတယ်ဒါ shop သေးလေးပေါ့နော်ဒီနောက်မှာအထိုင်ဘူးလေးတခုပါတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဖြုတ်ပြီးတော့မှဒီကောင်ကိုရုံးဆုံးအထိုင်ချမယ်နော်ဒီအလေကအပေါက်တဲ့ကိုဒီကောင်ကိုကွက်တီတွေပေါ့နော်ဒါသူကဒါကျွန်တော်တို့ကိုလှုပ်လို့ရရတယ်နော်အဲ့ဒါတွေကြတော့ဆိုရှင်ဒီပုံစံတိုင်းလုပ်မယ်ဆိုရှင်တော့နည်းနည်းလိုအပ်ချက်ရှိအောင်မယ်ဥပမာနဲ့ကြော်ပြမယ်ကြော်ဒီမှာ PB cup plane လေးပေါ့နော်ဒီမှာအပေါက်လေးပေါက်ပါတယ်အဲ့ဒီကောင်ကိုကျွန်တော်ဒီမှာ simple ရှိတယ်ဒီမှာship ပေါက်ပါတဲ့ပုံစံမျိုးလေးကိုကျွန်တော်ပြန်ပြီးတော့မှလုပ်ပြမှာဖြစ်ပါတယ်အဲ့လိုလုပ်ဖို့အတွက်ကျွန်တော်ယူလာတဲ့ဒီ shop ကိုကျွန်တော်အသုံးပြုမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့ဘယ်လိုမျိုးအသုံးပြုမလဲဆက်ပြီးတော့ကျွန်တော်ကြည့်လိုက်အောင်ဒီ shop ကိုကျွန်တော်တည်တည်ချာလေးဒီမှာလေထင်းရမယ်ပေါ့နော်သူ့ကိုလည်း screw နဲ့တည်တည်ချာမလုပ်အောင်ဒီတန်ပြားလေးနဲ့ထင်းပေးရမှာဖြစ်ပါတယ်သူရဲ့ဒီ accessory တွေတော့နည်းနည်းလေးတော့များတယ်เนาะဗါလဲဆိုရင်သူ့ကိုဒီထိန်းရတာတွေသူနဲ့ဆက်ဆက်တဲ့ screw လေးဝါရှာလေးတွေပေါ့เนาะအဲ့ဒါလေးကတော့နည်းနည်းလေးများပါတယ်ဒါပေမဲ့တကယ်လိုအပ်လို့ဒါလေးတွေကိုကျွန်တော်ဒီအသုံးပြုရတာပဲဖြစ်ပါတယ်မို့လို့ရှိရင်ကျွန်တော်တို့ပစ္စည်းတစ်ခုလုပ်တဲ့အခါမှာပြတ်သွားနိုင်ရပေါ့เนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့စက်ပိုင်းဆိုင်ရာနဲ့အလုပ်လုပ်တဲ့အခါကျတော့ကျွန်တော်တို့ကတိတိကျကျစနစ်တကျလုပ်ရတာပဲဖြစ်ပါတယ်ဟုတ်ပြီဆိုရင်ကျွန်တော်တို့ဒီပုံစံပေါ့နော်ကျွန်တော်လက်နဲ့လှည့်ပြီးတော့မှကျွန်တော်လုပ်ချင်တဲ့ပုံစံကိုကျွန်တော်တို့လုပ်မယ်ဆိုရင်ဒါအဆင်သင့်ဖြစ်နေပါပြီโอเคဆိုရင်ကျွန်တော်ဒီမှာကြည့်လိုက်အောင်ဒီမှာ simple ရဲ့တန်ဖိုးဘယ်လောက်ရှိတယ်ဒါ simple မှာသူအပေါက်လေးပေးထားတယ်ဒါ 17mm ပေါ့နော်ဒါနည်းနည်းလေးကိုကြော်တယ်ပေါ့နော် 17mm ရှိပါတယ်ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်အဲ့ဒီ simple အတိုင်းပဲကျွန်တော်ဒီနေ့လုပ်ပြမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ simple ကို shop ပေါ်မှာအရင်ဆုံးဒါ table ပေါ်မှာပေါ့နော်တိတိကျကျလေးညှက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီစူသွားနေပေါ့နော်ကျွန်တော်တို့ဖောက်မှာဖြစ်ပါတယ်ဒီကောင်ကျတော့ကျွန်တော် 10.5 ပေါ့နော်အသုံးပြုမှာဖြစ်ပါတယ်သူ့ရဲ့အပေါက်က17ဆိုတော့နည်းနည်းလေးအလိုထားရပေါ့နော်ပြီးမှလည်းထပ်ပြီးတော့မှကျွန်တော်အပြည့်ကိုပြန်ဖောက်ပြရမှာပေါ့နော်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့တတိချာလေးဒီဘက်မှာကြက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ဟာကြည့်ရမလဲဆိုတော့ဒီမှာတယောက်က3ညအောင်ပေါ့နော်3ညအမှတ်ညီအောင်ကျွန်တော်တို့ထားပြရမှာဖြစ်ပါတယ်ဟုတ်ပြီဒီမှာ3ညညီသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဆူသွားတဲ့အပေါက်ကိုတက်ချိန်မယ်ပေါ့နော်တက်ချိန်ရဆိုလို့ရှိရင်ဒီမှာညီသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်မလဲနော်ဒီမှာအပေါက်ကညီသွားပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုထပ်လဲမယ်အပေါက်ကကျွန်တော်ဒီမှာ4ပေါက်ကိုကျွန်တော်ချိန်ပေးရမယ်နော်အဲဆိုရင်ဒီမှာနောက်ထပ်90ဒီဂရီကိုကျွန်တော်ထပ်ပြီးတော့ရွှေ့လိုက်တယ်ဒီမှာ3ညညီနေရမယ်နော်90ဒီဂရီကိုကျွန်တော်ထပ်ပြီးတော့မှရွှေ့လိုက်လို့ရှိရင်ဆက်ပြီးတော့အဲ့ဒီ90ဒီဂရီနဲ့တက်တဲ့အပေါက်ကိုကျွန်တော်ထပ်ပြီးတော့စမ်းကြည့်မယ်ညီလားမညီဒီမှာညီရယ်နော်အပေါက်ထုတ်ခြင်းပေါက်ပေါက်နေပါတယ်လို့ရှင်ထပ်ပြီးတော့ကျွန်တော်90ဒီဂရီထပ်ပြီးသွားမယ်အဲဆိုရင်180ကိုရောက်မယ်နော်180ကိုရောက်သွားပြီ180မှာဒီမှာ3ညနဲ့တက်ထားမှာဖြစ်ပါတယ်အဲဆိုရင်ဒီဘက်က3ညနဲ့ဟိုဘက်ထိပ်က3ညကိုချိန်မယ်ပြီးလို့ရှိရင်ထပ်ထည့်မယ်โอเคဟုတ်ပြီထပ်ပြီးတော့မှကျွန်တော်လှည့်မယ်ပြီးလို့ရှိရင်ဒီမှာဘယ်လောက်မှထားမယ်ဆိုရင်280ပေါ့နော်ဒါ3ချိန်မြောက်တာကျွန်တော်လှည့်ပြီးသွားပြီပေါ့နော်ပြီးတော့အဲ့မှာလည်း3ညနဲ့တက်ထားပြီးတော့မှ280နဲ့3ညနဲ့တက်ထားမယ်ပြီးရင်ဆူတော့အောက်ချမယ်โอเคအားဆိုရှင်ဒါညီတယ်ပေါ့နော်90ဒီဂရီကျွန်တော်အပေါက်၄ပေါက်ကိုဒါချိန်ပြနေတာဖြစ်ပါတယ်เนาะအဲ့ဆိုရင်ညီကောင်တို့မနားလည်မယ်လို့ကျွန်တော်ထင်ပါတယ်ပေါ့နော်ကျွန်တော်တို့7ချမ်းတန်ဖို့ကိုအပေါက်တန်ဖို့နဲ့ကျွန်တော်တို့ဖောက်မဲ့အပေါက်တန်ဖို့နဲ့ကျွန်တော်တို့ဒါစားပေးရတာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာ PB အသစ်ကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဒီကျွန်တော်တို့ကဒီ simple ကိုတိုင်းပြီးသွားရဆိုရှင်
အဲ့ဒီစက်ခုံကိုရွှေ့တာတွေပါလုံးဝမလုပ်ရတော့ဘူးပေါ့နော်ဒီကောင်ကိုအဲ့ဒီတိုင်းပဲထားမှာဖြစ်ပါတယ်โอเคအားဆိုရှင်ကျွန်တော်အရင်ဦးဆုံးအရာလေးတွေပြီးမယ်ပေါ့နော်အဲ့ဒီအရာလေးတွေပြီးတာတော့ကျွန်တော်ဒီတိုင်းပဲကြည့်အောင်ပြီးမှကျွန်တော်အပေါက်ကိုပြန်ဖောက်တဲ့အခါကျမှအသေးစိတ်ကျွန်တော်ညီကောင်မောင်တွေကိုထပ်ပြီးတော့မှပြောပြပေးမှာဖြစ်ပါတယ်အရင်ဦးဆုံးကျွန်တော်စောစောက simple တွေကိုတိုင်းထားတဲ့အတိုင်းပဲကျွန်တော်လှည့်ပြီးတော့မှအရာလေးတွေပေးထားတာဖြစ်ပါတယ်ဟုတ်ပြီအောင်ဆိုရှင်ကျွန်တော်ဒီမှာကြည့်မယ်เนาะအရာပေးတဲ့အရာလေးတွေအကုန်လုံးသူကလည်းသူ quality ဖြစ်နေပြီအဲ့ဆိုရှင်ကျွန်တော်ဒီမှာအောက်မှာ screw ပါတယ်เนาะအဲ့ဒါလေးကလည်းဒါလေးတွေကိုလည်းအပေါက်ဖောက်တော့မယ်ဆိုရှင်ဒီကောင်လေးကိုလည်းကြက်ပေးရတယ်ပေါ့เนาะလှည့်မယ်ဆိုမှဒီကောင်ကိုပြန်ဖြုတ်ပေးရမှာဖြစ်ပါတယ်ဒီကောင်ကိုတကယ်အပေါက်လုပ်တော့မယ်ဆိုရှင်ကြက်မှတ်တာလေဒီ table ကငြိမ်မှာဖြစ်ပါတယ်ပေါ့နော်ဒီမှာရှေ့တစ်ခုနောက်တစ်ခု screw လေးတွေပါတယ်အဲ့ဒီအောက်ကတချို့ဟာလေးနဲ့လည်းပုံစံတော့မတူပေါ့နော်ဒီ table လေးကလည်းပုံစံတစ်မျိုးနဲ့တစ်မျိုးကွဲတာရှိတယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာစပြီးတော့မှကျွန်တော်တို့ဖောက်မယ်အောက်ကလည်းအကုန်ထိမ့်ပြီးသွားတယ် screw တွေလည်းအကုန်လုံးကြက်ပြီးသွားဆိုရင်ကျွန်တော်စပြီးလုပ်လို့ရပြီပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာတပေါက်ဖောက်ပြီးသွားဆိုရင်ထပ်ပြီးတော့စောစောအတိုင်းပဲ90 degree ကိုကျွန်တော်လှည့်မယ်90 degree လှည့်ပြီးသွားဆိုရင်ကျွန်တော်တို့ဒီအောက်က screw လေးတွေကိုအမြဲတမ်းပြန်ကြက်ပေးရရင်ပေါ့နော်ပြီးလို့ရှိရင်ဒီကနေ3ညဟိုလည်းအမြဲတမ်းချိန်ရမှာဖြစ်ပါတယ်โอเคဒါဒုတိယပေါက်เนาะဒုတိယပေါက်ပြီးသွားဆိုရင် screw ကိုပြန်ဖြုတ်မယ်ပြီးရင်ထပ်လှည့်မယ်ပေါ့နော်ထပ်လှည့်မယ်ခုန90ဆိုရှင်အခုနောက်တစ်ပေါက်ဆိုရှင်180ပေါ့နော်180ကိုကျွန်တော်တို့ရောက်ပြီဆိုရှင် screw ကြက်မယ်ပြီးလို့ရှင်ထပ်ဖောက်မယ်ပေါ့နော်ရှေ့နောက် screw နှစ်ခုစလုံးကိုကျွန်တော်တို့ပြန်ပြီးကြက်ပေးရမယ်နော်ဒါမှဒါလည်းခိုင်မှာဖြစ်ပါတယ်ဟုတ်ပြီအားဆိုရှင်ကျွန်တော်နောက်ဆုံးပေါက်ပေါ့နော်နောက်ဆုံးပေါက်ဆိုရှင်ဒါ290ကိုကျွန်တော်လှည့်ပြီးတော့မှဖောက်တာပဲဖြစ်ပါတယ်အားဆိုရှင်ကျွန်တော်ဒါ၄ပေါက်ပြီးသွားရပါတော့၃ညကနေစပြီးတော့မှကျွန်တော်ဖောက်တာပေါ့နော်ဒါ၄ပေါက်90 degree 90 degree လှည့်ပြီးတော့မှကျွန်တော်360 degree ကြည့်အောင်ပေါ့နော်ဒါ၄ပေါက်ကျွန်တော်လုပ်ပြီးသွားပြီဖြစ်ပါတယ်နော်ဒါကကျွန်တော်တို့ဒီ Rotary Table လေးကိုအသုံးပြုပြီးတော့မှအပေါက်တွေလုပ်တဲ့ပုံစံဖြစ်ပါတယ်ညီကောင်မတွေနားလေလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်တကယ်လို့မရှင်းတာရှိရဆိုရှင်လည်းဗီဒီယိုရအောင်မှာ comment လေးတွေပေးခဲ့လို့ရပါတယ်ပေါ့နော်ကျွန်တော်အတန်းနိုင်ဆိုပြပြီးတော့မှပြောပြပေးမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်နည်းနည်းလေးနှခမ်းကိုတင်ပေးတာပေါ့နော်ဟုတ်ကဲ့ပါဒီမှာကြည့်နော်ဒါလေးကတော့သူ့ရဲ့စောစောက simple အတိုင်းကိုကျွန်တော်လုပ်ပေးတာပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် 17mm ပေါ့နော် 17mm quantity ကျွန်တော်လုပ်ပေးတာပဲဖြစ်ပါတယ်ဒီမှာသူ့ရဲ့ simple အတိုင်းပေါ့နော် okay ဒါလေးကတော့ကျွန်တော်ဒီနေ့ညကိုပေးသွားတဲ့ Rotary Table အသုံးပြုတဲ့ပုံစံလေးပဲဖြစ်ပါတယ်ခင်ဗျာဒီလိုမျိုးအပေါက်တွေအများကြီးလုပ်မယ်ဆိုရှင်ဥပမာဒီ10ပေါက်လုပ်မယ်ဆိုရှင်အဲ့ဒီ10နဲ့360 degree ကိုကျွန်တော်တို့စားပေးလိုက်အောင်ပဲအဲ့ဆိုရှင်45 degree စီ45တပေါက်45တပေါက်အဲ့လိုမျိုးကျွန်တော်လုပ်လို့ရတယ်နော်ဟုတ်ကဲ့ပါဒါလေးကတော့ millimeter ကိုအသုံးပြုပြီးတော့မှ Rotary Table နဲ့အပေါက်လုပ်တဲ့ပုံစံကိုကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကဘယ်လိုမျိုးအပေါက်ပလောက်ပဲဖောက်ပေါ့နော်ကျွန်တော်တို့ဒီဘက်က3ညကိုဒီချာလေးချိန်ပေးရမယ်ပေါ့နော်ဒီ3ညလေးတွေကိုချိန်ပြီးတော့မှလုံးမတာလင်းကျွန်တော်တို့အပေါက်ပဲဖောက်တာပဲတခြားသောပုံစံတွေလောက်တာပဲဖြစ်တာမှန်ကန်မှာဖြစ်ပါတယ်ပေါ့နော်ဒါကတော့ကျွန်တော်ဒီနေ့မှာဥပမာအနေနဲ့ကျွန်တော်လုပ်ပြထားတဲ့ PB coupling လေးပဲဖြစ်ပါတယ်ဒါ customer လိုချင်တဲ့ပုံစံကိုကျွန်တော်ပြန်ပြီးတော့မှလုပ်ပေးတာပဲဖြစ်ပါတယ်ခင်ဗျာဒီလိုမျိုးအပေါက်အကြီးဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့နော်
အဲ့ဒီအပေါက်အရေးအတွက်နဲ့ကျွန်တော်တို့360ဒီကိုစားပြီးတော့မှလှုပ်လိုက်အောင်ပဲခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့မျှဝေပြီးတော့လည်းအကြောင်းအရာလေးကတော့ Rotary Table အသုံးပြုတဲ့ပုံစံလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကညီကိုမောင်နှမတွေနဲ့တခုခုများအကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like subscribe follow လေးမလုပ်ရသေးဘူးဆိုလို့ရှိရင်လုပ်ပေးတော့ဘူးကျွန်တော်တောင်းဆိုချင်ပါတယ်တခြားသောတကယ်ချင်းတွေကိုသိစေချင်တဲ့အကြောင်းအရာတွေရှိရဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီဗီဒီယိုလေးတွေကို share ပေးဖို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားဆိုလို့ရှိရင်ကျွန်တော်နောက်နေ့မှာလည်းဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့တင်ခုန်ဤပြန်တဲ့ပတ်သက်တဲ့အကြောင်းအရာတွေမီလီမီရှင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဆက်ပြီးတော့မှညဝေပေးအောင်မှာဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုလည်းဆက်ပြီးတော့မှစောင့်မျှော်ကြည့်ရှုအားပေးပါလို့ပြောရင်းနဲ့အားလုံးကိုနှုတ်ဆက်ပါတယ်ဗျာဘိုင်ဘိုင်